Hello, gang. So, it's my wife, Okolora, again from brightupmyanmar.com. Today, we're going to talk about keyboard. We're going to talk about keyboard. ตะคู่นาเลยอ้าลงนาเลยดาเว้ยตะคู่ติชานาเลยอ่ะลงป่ะแล้วส่วนอ้าลงนาเลยเลยเว้ยโหจังว่าบะมาคีย์บอร์ดตะคู่เอาลงไปอ่ะเมย์สวยโหก็ติชาไล่ไปแล้วอายุ คีย์บอร์ดเลเวลมาคีย์บอร์ดรูเลยป่ะมั้ยไอ้เจ้ามรู้รูเลเวลป่ะปรมารู้อ่ะบาดะดั้นบ่ป่ะกูเจอเราโหดีคอมพิวเตอร์มันไม่ได้คีย์บอร์ดดิโหลเว้ยปรมารู้ตรุๆป่ะมั้ยดิมาปรมารู้ส่วนเราล้อแต่กูเจอคีย์บอร์ดมาตัว Q W E R T Y U I O P คาลิบราเกตอภวนคาลิบราเกตอเปซโหลเราตะคู่สิดุริยารู้ก็จ้ะเราเจอแคปล็อกป่ะมั้ย A B C D or A S D F G H G K L ကောလန်ဆိုပြီးပါလိမ့်မယ်ဒါဒုတိယရိုးအဲ့တော့တတိယရိုးကကျတော့ဇက်တိုအက်စ်လို့ပါတဲ့ရိုးဖြစ်လိမ့်မယ်စတုတ်ကရိုးကကျတော့စပေးဘာနဲ့အော်တာတို့ကွန်ထရိုးလို့ပါတဲ့ရိုးဖြစ်လိမ့်မယ်အဲ့ဒီရိုးလေးခုပါတယ်ခုကျွန်တော်ဒီဆောင်မှာကီးဘုတ်ကလည်းဒီတိုင်းပဲပထမလေဗယ်ကအစိမ်းရောင်လေဗယ်ဖြစ်ပြီးတော့သူကကီးဘုတ်ကြီးတစ်ခုလုံးကိုညွှန်တဲ့အစိမ်းရောင်လေဗယ်ကအစိမ်းရောင်ပေ
level 3 ခုပါလိုက်မယ်နံပါတ်1 level ကအစိမ်းအောင် level ဖြစ်တဲ့keyboard level ဒုတိယကအနီအောင် level တွေဖြစ်တဲ့ row level တတိယ level ကကြတော့ key တွေ level ဖြစ်တဲ့ key level ပေါ့ဗျာနော်အဲ့တော့ row 3 level 3ခုပါအဲ့တော့ကျွန်တော်တို့ screen ရဲ့အခြေကိုကျွန်တော်တို့ယူရမယ် screen ရဲ့အခြေက100ရာခိုင်နှုန်းလို့ကျွန်တော်တို့ထားလိုက်မယ်အဲ့100ရာခိုင်နှုန်းမှာ30ရာခိုင်နှုန်းစီခွဲထုတ်ပြမယ်အဲ့တော့ row တစ်ခုက100ရာခိုင်နှုန်းကျယ်လိုက်မယ် row တစ်ခုအနီအောင် row တစ်ခုကအဲ့လိုပဲအပေါ်က keyboard ဘောင်ကြီးကလည်း100ရာခိုင်နှုန်းပေါ့အနီအောင် row တစ်ခုကလည်း100ရာခိုင်နှုန်းကျယ်လိုက်မယ်ဆိုဟဲ့အနီအောင်ဘောင်ထဲမှာထည့်တဲ့ key လေးက10ခုထည့်မယ်ဆိုရင်အပြာရောင် key လေး10ခုထည့်မယ်ဆိုရင်100ရာခိုင်နှုန်းကို30နဲ့စာရင်30ရလိုက်မယ်ပေါ့ဗျာနော်အဲ30ရာခိုင်နှုန်းရလိုက်မယ်အဲ့တော့ key တစ်ခုစီက30ရာခိုင်နှုန်းအကျယ်ဖြစ်ရမယ်ဒါအောင်ကျွန်တော်စတင်တီးဆောင်မယ်အရင်ဆုံး keyboard တီးဆောင် keyboard level ပြီးရင် row level ပြီးရင် key level ပေါ့အဲ့ဒီတော့ကျွန်တော် keyboard level အတွက် keyboard keyboard လို့တီးဆောင်သူ့လိုပိတ်သွားမယ် under card ယူထားလိုက်keyboard ဆက်တိဆောက်ပြီဆိုရင်ကျွန်တော်ကအဲ့ဒီဒါ keyboard level ပဲပြီးရင်ကျွန်တော် row level တွားမယ် row ပြီးရင်သူ့ကိုပိတ်ချလိုက်ပြီးမှ key level တွားမယ်အဲ့ဒီတော့ကျွန်တော် key1 key sub closing tag နဲ့ပိတ်ချလိုက်ဒါပဲကျွန်တော်ရှင်းပြခဲ့တာဒါလေးတော့ကျွန်တော်ကအခြေချဲ့သွားမယ်ရှင်းအခြေချဲ့သွားမယ် okay ကဲအရင်ဆုံး keyboard မှာကျွန်တော်ဒီတိုင်းတော့တက်မှတ်လို့မရဘူး xml မှာသူ့ရဲ့ property နဲ့ value တွေရှိတယ်အဲ့ဒါကိုအရင်ဆုံးသွားတက်မှတ်မယ်XML XML NX ဆိုပြီးတော့သူ Android come on Android ENDRY Android x equal to http://schema.endry.com ညင်ဆောင် apk folder တွေက resource folder တွေကမှာ ENDRY Android ကိုလမ်းညွှန်တာမယ်ဒါတော့ကျွန်တော်ကတောင်းနားမလဲလေပြေးခဲ့တာမရှိဘူးအလွတ်တိကြလည်းမလို့ဒီမှာတွားယူလိုက်လို့ရတယ် schema android.com apk resource folder android ဆိုပြီးလမ်းညွှန်တာဒါအလုံးလုံးမဲ့ android version နဲ့ပတ်သက်တဲ့android layer file ကိုကျွန်တော်ညွှန်တာပေါ့နော် control shift f ဆိုပြီး format ချလိုက်မယ် good ဒီစစ်မိွားရင်ကျွန်တော်ကအဲ့ဒီ keyboard မှာပဲ height တို့ width တို့ key height တို့ key width တို့တက်မှတ်မယ်အရင်ဆုံးကျွန်တော်က key width ကိုတက်မှတ်မယ်ဒီလိုကြောင့် android ရဲ့ property ဖြစ်တဲ့ android key1 key wg နဲ့ w width ကိုတော့ဘယ်လောက်ထားမလဲ key width ကိုအကျယ်ကို 10% ထားမှာဖြစ်တယ် android မှာတော့ percent pixel လို့ရေးတယ်ပြီးရင်ကျွန်တော်က key height တက်မှတ်မယ် android key1 key hnjd height key height ကိုကျွန်တော်တို့ကဒီမှာ value ထဲမှာအရင်ပထမတင်ခန်းစားမှာ dimension ထဲမှာကျွန်တော် height key height တက်မှတ်ခဲ့ဒီကောင်ကိုလမ်းညွှန်ပေးမယ်ဒီမှာ register လုပ်ထားတဲ့ key height ကိုလမ်းညွှန်ပေးမယ်ဒီလိုကြောင့်ကျွန်တော်ကအဲ့တူက dimension တွေဖြစ်တဲ့တော့ d sorry dimem s ပါလား s dimem တွေမှာ key height ကိုလမ်းညွှန်ပေးလိုက်မယ် control shift s နဲ့စီလိုက်ပြန်တော့အော် come on key height android ရဲ့ key1 key hei jd height key height မှန်ပါတယ်
Dimema S. Pyoji, Vivian CG. Okay, yeah, I asked about Dimema. You want to ask by new and ask about it. And right, give away, give high, yeah. Horizontal gap, Timmy, horizontal gather, I don't know, the cuddly dying. He has sail on a piece, not a cool, damp pass and a BYU. Sail on a beam hold of the loo, oh, shillow my bar, a bin up a marjo, a jelly target in it. Uma Sujavado, no, don't, oh, key to Kumarma. ဒီမှာတန်းပါဆန်ထားခဲ့မယ်ဆိုရင်အဲ့ဒီဘင်းနှစ်ဖက်နှစ်ချက်မှာပူနေတာရှိလိမ့်မယ်အဲ့ဒီပူနေတာကိုကျွန်တော်ကကီးတွေကိုအဲ့ဒီပူနေတာနဲ့အဲ့ဒီကီးတွေအားလုံးကဘယ်ဘက် heavy down ဘယ်ဘက် down လမ်းကက်နေလိမ့်မယ်မိတ်ဆွေတို့မိတ်ဆွေတို့ဟိုလက်တွေ့လုံးချင်းတဘောပေါက်လိမ့်မယ်အဲ့လိုဘယ်ဘက် down တန်းလမ်းမကက်နေအောင်ကျွန်တော်က horizontal gap ထားပေးရတယ် horizontal gap ဆိုတာဒီဘက်မှာတန်းဟို15ဆိုရင်ဘယ်ဘက်မှာ15ညာဘက်မှာ15နေရာယူသွားလိမ့်မယ်ကီးလေးတွေကခလဲမှာတွားစုနေလိမ့်မယ်ဟော gravity chain လို့ပဲ android မှာအဲ့တော့ horizontal gap ကဒီ row တစ်ခုရဲ့ gravity ကို change လို့ဖြစ်နေလိမ့်မယ်အထက်မှာရှိတဲ့ key လေးတွေကတကယ်လို့တစ်ခုကို10%ယူပြီးတော့100%တော့မပြည့်ခဲ့ဘူးခုနှစ်ခုပဲရှိရဆို90%တော့မရှိပါဘူး300%တော့ပုံနေတစ်ဖက်ကို15%တော့ဟိုချားကျင်တဲ့အခါကျရင်ဟို pattern left တို့ pattern right တို့ချားရလို့ပဲအဲ့ဒါဆိုရင် horizontal gap ကိုသုံးတယ် okay အဲ့တော့ horizontal gap ထားရမယ် horizontal gap ကိုလောလောဆယ်တော့0ထားလိုက်မယ်ကျွန်တော်က HORI 01DN horizontal GAP gap ကို is equal to 0% pixel လို့ထားလိုက်မယ်အာ0 pixel ဆိုလဲရရကော0 pixel ပဲထားလိုက်မယ်အဲ့လိုပဲ Android ရဲ့ vertical gap ကိုကြတော့ VRTICN vertical gap ကိုလည်းတော့0ပဲထားခိုင်းမယ်အခု Android keyboard ဟိုရဲ့keyword ကိုတက်မှတ်ပြီး key height ကိုတက်မှတ်ပြီး horizontal gap ကိုတက်မှတ်ပြီး vertical gap ကိုတက်မှတ်ပြီးတော့ကျွန်တော်ဒီအဆင့်မှာပဲထားခဲ့မှာအားလုံးပြီးရင်ကျွန်တော်က row တွေကို row တွေကိုတွက်တီ row တွေနေရာကိုတွက်ကြည့်မယ် row မှာတော့ကျွန်တော်ဘာမှတက်မှတ်ဆရာမလို့ဘူးသူကဟဲ့အနီရောင်တန်းအတွက်တော့ကျွန်တော်ပြခဲ့တယ်ဒီအနီရောင်တန်းအတွက်အလုံးလုံးပဲကောအနီရောင်တန်း row မှာပါသူထဲမှာရှိရဲ key 10လုံးထည့်မယ်ဆိုရင်ကျွန်တော် 8 10လုံးတက်မှတ်ပေးမယ် key ကိုတက်မှတ်တဲ့ခါကျရင်သုံးပဲ property တွေကြောင့်ခါတဲ့ရှင်းမယ် android ရဲ့ကုတ်နဲ့တက်မှတ်တယ် CODS ကို x equal to ဆို blank ထားခဲ့လိုက်မယ်ခဏမှအဲ့ကုတ်ကိုဘယ်လိုယူလဲပြမယ်ပြီးတော့ android ရဲ့ KY key label label တက်မှတ်ရမယ် label ကကျွန်တော်တို့ကပထမတန်းမှာ q နေရာမှာစလိုက်ဖြစ်တဲ့တော့ကျွန်တော်စလိုက်လို့တက်မှတ်လိုက်မယ်ပမာစလုံးပြီးရင်တော့ key မှာကြတော့ background ကဘယ်ဘက်အဆုံဆုံးလဲ background ကညာဘက်အဆုံဆုံးတက်မှတ်ရတယ်စလိုက်ရကျွန်တော်တို့ပထမတည်ဆောင်မဲ့ row ထဲမှာရှိတဲ့ key ရဲ့ဘယ်ဘက်အဆုံဆုံး key ဟဲ့ဒီဘယ်ဘက်အဆုံဆုံး key ဖြစ်တဲ့တော့ကျွန်တော်သူ့ကို key edge flag ကို left လို့ထားပေးလိုက် android ရဲ့ key edge at flag flags flag key flag ကို left left လို့ထားပေးလိုက် key flag left ကအဲ့ဒီ keyboard မှာသူကဘယ်ဘက်အဆုံဆုံးမှာရှိမယ်လို့ပြောရတယ်ပေါ့အဲ့ဒါဆိုစလိုက်ရဘယ်ဘက်အဆုံဆုံးဒါဆိုညာဘက်အဆုံဆုံးတက်မှတ်ရင်လည်း key flag ကို right တက်မှတ်လိုက်ပေါ့ center မှာရှိတဲ့ key 10လုံးကိုကျွန်တော်တက်မှတ်ဆရာမလို့အခုကျွန်တော်နောက်ထပ် key တစ်ခုရေးထားမယ် key android ကုတ်ကူကြတော့ကျွန်တော် black ပဲထားခဲ့မယ်ခဏမှကျွန်တော်ကုတ်ကူရှာမယ် android ရဲ့ key label ကိုကြတော့စလိုက်ပြီးွားရင်ကျွန်တော်ပမာစလုံးတောင်းဝန်းပူလာတယ်ရေးချလိုက်မှတည်းပြီးရင် add ပြီးရင်ဒါပဲဗျာဒါပဲတက်မှတ်ရမယ် key flag တက်မှတ်ဆရာမတူခလဲမှာရှိမယ်စလုံးနောက်ဆုံးရှိမယ်စလုံးကိုတော့တက်မှတ်ဆရာလို့ရအဲ့တော့ကျွန်တော် copy ကူးချလိုက်မယ်10လုံးပြည့်အောင်ကျွန်တော်ရေးလိုက်မယ်3 4 5 6 7 8 9 10 okay good နောက်ဆုံးဒီမှာကျတော့တောင်းဝန်းပူပြီးရင်ပါလာမလဲပမာစလုံးကတောင်းဝန်းပူပြီးရင်နငယ်လာတယ်ပြီးရင်မလာတယ်ပြီးရင်အလာတယ်ပြန်ပါတော့လာတယ်ကာကြီးလာတယ်ငလာတယ်တလာတယ်စလာတယ်โอเค good အဲ10လုံးပြည့်သွားပြီ10လုံးဆိုတော့ဒီ row မှာကျွန်တော် row တစ်ခုမှာ10လုံးထားတယ်မိတ်ဆွေတို့တစ်ချက်ကြည့်လိုက်အဲ့ဒီအနီရောင် row ထဲမှာ10လုံးထားတာကိုတွေ့ရလိမ့်မယ်အနီရောင် row ထဲမှာ key 10လုံးထားတာကိုတွေ့ရလိမ့်မယ်ဘယ်ဘက်အဆုံဆုံးကစလိမ့်ဖြစ်နေတဲ့အတွက်ကြောင့်ဘယ်ဘက်အဆုံဆုံးဖြစ်ကြောင်း key flag နဲ့ left လို့ကြီးညာပေးတယ်ညာဘက်အဆုံဆုံးကကြတော့စလုံးဖြစ်မယ်အဲကြောင့်လို့ညာဘက်အဆုံဆုံးကိုလည်းတို့ကညာဘက်အဆုံဆုံးစလုံးဖြစ်ကြောင်းကျွန်တော်က android property ဖြစ်တဲ့ come on andr1 ဒီ android key ed g f m g s flag ကို right လို့ကြီးညာပေးမယ် ing d right okay good note share s နဲ့ save flag ပဲဘာမှပြဿနာမရှိဘူးအဲ့တော့ဒီမှာအားလုံးပြီးွားပြီဒါပေမဲ့သူတို့ရဲ့ code တွေကိုတက်မှတ်ပေးမယ်ဒီ character code တွေလာတက်မှတ်ပေးရမယ် unicode font နဲ့တော့အဲ့တော့character code တွေကျွန်တော်ဘယ်ရရနိုင်လဲဆိုတော့ကျွန်တော်တစ်ချက်ရှာပြမယ်မိတ်ဆွေတို့တေချာကြည့်ကြလားကျွန်တော်တို့မှာ file တစ်ခုတည်ဆောက်တယ် new android project java project ပဲကျွန်တော်တည်ဆောက်လိုက်မယ် key code ရှာဖို့တော့က java project name ကိုကျွန်တော်က getting getting key codes code လို့ကျွန်တော်ပေးလိုက်မယ် project name ကိုအဲ့ဒါဆိုအပေါ်မှာ java project ဟုတ်ခေါ်ပေါ်လာပါလား
အောက်ဆုံးမှလာပေါ်လာတယ်။ Java project getting Giko လို့ပေါ်လာလိမ့်မယ်ဒီမှာ getting Giko ။ဒီမှာကျွန်တော် software တစ်ခုရှိနေမယ် right click tower new ဆိုပြီးတော့package တစ်ခုတည်ဆောက်လိုက်မယ်ဗျာ။com. cmbm. wifi.bmbord ဆိုပြီးတော့ package တစ်ခုတည်ဆောက်မယ်။အဲ့ package ထဲမှာကျွန်တော်ကလာပြီးတော့ class တစ်ခုတည်ဆောက်မယ်။ class name ကိုကျွန်တော်က get go လို့ပဲပြီးလိုက်မယ်။ class name အချင်းဘူကောင်းလေ get codes go လို့ပြီးလိုက်မယ်။ okay class တစ်ခုရပြီ။အဲ့ class ထဲမှာကျွန်တော်ဘာမှမလုပ်ဘူး။ public stdin static void main ဆိုပြီးတော့ main class ကိုတည်ဆောက်main method ကိုတည်ဆောက်မယ်။သူ့ string argument ကိုargument vector မပေးဘဲနဲ့ argument vector ကောက်ပေးလိုက်မယ် string argument ပေးလိုက်မယ်ပြီးရင်ဆိုကျွန်တော်က str for loop နဲ့ကျွန်တော် looping around လုပ်ပြမယ် integer data type int စောင့်မယ် tempo 0လို့ထားလိုက်မယ် i က less than 9000အောင်နေတယ်လို့ကျွန်တော်ပြောလိုက်မယ်ပြီးရင် i ကို plus plus ဆိုပြီး looping around လုပ်မယ်ဒီ basic step တွေနားမလည်ရင်ကျေးဇူးပြုပြီးတော့ sanity coder မှာကျွန်တော် wifi coder အနေနဲ့သင်ပြထားတဲ့ java basic သင်ခန်းစာကိုတော့ကြည့်ပါရလာတဲ့မူကျွန်တော် system output လုပ်မယ်ဆရလာတဲ့မူကစလုံး9000ဖြစ်တဲ့အတွက်ကြောင့်တစ်ခုနဲ့တစ်ခုမညီအောင်လို့ system တော့ out of print line ဆိုပြီးတော့စာကြောင်းခွဲပြီး print line နဲ့စာကြောင်းတစ်ချောင်းစီချထုတ်မယ်အဖြေထုတ်မှာကျွန်တော်က string string dot value of come on value of string dot value of ဆို boolean မတုံးတော့ကျွန်တော်တို့ character value ကိုကျွန်တော်သုံးသွားမယ် string dot value of char character value ကဘာလို့တုံးမလဲ i ကိုပဲကျွန်တော်အဖြေထုတ်လိုက်မယ် save လိုက်မယ် save ပြီးကျွန်တော်တစ်ချက် run လိုက်တာနဲ့ဒီမှာကျွန်တော်တို့ code တွေအများကြီးပြလိုက်မယ်တော့မတွေ့ဘူးတော့ဘာသာရဲ့ဘောင်းတုံးရဲ့ကုတ်တွေပွာလိုက်မယ်ဗျာနော်0တွေရဆားတယ် question mark တွေရဆားတယ်တဝုံးမပေါက်သေးဘူးဆိုရင်ဒီမှာလာပြီးတော့တော့ unicode value မပြအောင်ဖြစ်နေ character value utf8 နဲ့မပြအောင်ဖြစ်နေအဲ့တော့အားလုံးဒီပုံစံမြင်နေရမှာ utf8 နဲ့ပြအောင်လို့ကျွန်တော်တို့ကကာကြီးလို့ရိုက်ထည့်ပြီးတော့ save လိုက်မယ် save utf8 နဲ့ save ခိုင်းလိုက်မယ်ကျွန်တော်တို့ကတစ်ချက် save ပြီးမှ8ကကြီးကိုပြန်ဖြတ်ပြီးရင်ကျွန်တော်ကပြန်ပြီး run လိုက်မယ် okay ဒါဆိုရင်တော့ card unicode ပြလာပြီဒီ UDF အကျောဗမာစလုံးဘယ်ရဆားလဲကျွန်တော်တစ်ချက်ကြည့်လိုက်မယ်အာဗမာစလုံးက4000ကျော်ကတော့ဆားတယ်အာ come on 4000ကျော်ဒါတော့အမေပုံပေါ်တယ်ခဏဆောင် Unicode font နဲ့အများကြီး UDF တွေရောအာ okay got okay okay there we go there we go အာဘယ်ရဆားလဲဆိုတော့ဘယ်ရဆားမှတော့မသိဘူးတိအောင်လို့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့သူ့ကိုကျွန်တော်က plug ဆိုပြီးတော့ string value တစ်ခုထည့်လိုက်မယ် string value တစ်ခုထည့်ပြီး colon ခံလိုက်မယ်ပြီးရင် i ဘာအဖြေထုတ်လိုက်မယ် i ရဲ့ tempo က unicode character value ရလာလိုက်မယ်အဲ့ character value i ကိုကျွန်တော် tempo အဖြေပြန်ထုတ်မယ်အော်ဒီမှာ plus sign ကျန်ခဲ့တယ်အော် character value ကိုဘာအဖြေထုတ်ဖို့အတွက်ကျွန်တော်ဒီတိုင်းလုပ်လိုက်တာပြီးရင် run တစ်ချက်လုပ်မယ် okay တစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုသူ့နောက်က character value ဘာအဖြေထုတ်ပေးလိုက်မယ်ကာကြီးခါဝေးရမယ်နားမှာရှိလေโอเคลาพี่เจ้าผมมาสะลงนี่0 all หน้าเงินก้าเงิน4062 4096กาจี้อ่ะ4096ก็ซะเลยเว้ยเจ้าตําแหน่งเลยไอ้ก็นี่4096ก็นี่บลาวทีตัวแล้วรู้จริงมั้ยเดี๋ยวเฉย4096ก็นี่พี่แล้วจอไว้4249 4096ก็นี่ซ่ามั้ยสรุป IS ติมเมอร์ကို4096ထားလိုက်မယ်4096ก็นี่4296ล่ะไม่รู้ไม่รู้อะคูเว้ยជីล่ะ4296ลงท่าလိုက်มั้ยပြီးလူပင်းအောင်ပြန်လုံးမယ်ကျွန်တော် save မယ် run လိုက်မယ်ဒါဆိုရင်ပမာစလုံးတွေရစာပြီးပြလိုက်မယ်ကာကြီးရစာပြီးတော့ကာကြီးစာပြစာပြစာပြပေါ့ဗျာနော်အဲ့တော့ main ဆိုတော့ unicode value တွေကိုမသိဘူးဆိုတော့ကျွန်တော်မရဲ့ unicode value ကုတ်ကိုလိုချင်တယ်ဆိုရင်ဟာမှာမာ4111အဲ့တော့ကျွန်တော်ကဒီမှာလာပြီးမာလိုတယ်မလားစာလိန်လိုတယ်စာလိန်ဆိုရင်ကျွန်တော်ဘယ်လောက်ဖြစ်မလဲလာကြည့်လိုက်စာလိန် 4132 ဖြစ်လိမ့်မယ်အဲ့ဒါဆိုဒီမှာလာပြီးကုတ်ကို4132လို့လာထည့်ပြလိုက်ဟုတ်တာဝန်ဘူးတာဝန်ဘူးကတော့ကျွန်တော်ကဒီမှာရေးချထားတာရှိတယ်ဗျာအပြင်မှာကျွန်တော်တို့ကကြတော့ဘယ်လိုလုပ်လဲဆိုတော့အားလုံးဒီရရင်တွားကူးလာခဲလိုက်တယ် control c ဆိုပြီး copy ကူးလိုက်တယ်အားလုံးပြီးတော့ကျွန်တော်အားလုံး code တွေတစ်ခုစီပြန်စီလိုက်တယ် control c ဆိုပြီးတော့ဒီမှာလာပြီးတော့ new page တိဆောက်လိုက်တယ်ပြီးရင်ဒီမှာ language မှာ java ပြောင်းထားတဲ့အကြောင်းလှောက်အောင်လို့ဆိုပြီးတော့ java ပြောင်းပြီးတော့ဒီမှာ line တစ်ခုစီရဲ့တန်ဖိုးကိုကျွန်တော်လာစီလိုက်တယ်ကာကြီးခါခွေးဆိုပြီးတော့ line လာစီရဲ့ပေါ့ဗျာ delete လို့ဖြတ်တယ်ဒီမှာလာပြီး delete ဖြတ်တယ်အဲ့လိုလာစီလိုက်တယ်ပေါ့ဗျာโอเคยาเออเราจะสไลด์ตัมโบว่าไอ้ตัมโบนี่อยู่อ่ะมาป่ะเราก็ตาวหมู่ตัมโบโหลจริงไม่สู้ดิมาตาวหมู่ตั้วชาบ่ตาวหมู่ก็ไปกองเลยดิมาตาวหมู่4112ဆိုပြီးတော့4112เออตาวหมู่ရဲ့ကုတ်ကိုလိုခြင်း4112ကိုတုံးရမယ်နားငယ်ရဲ့ကုတ်ကိုလိုခြင်းကျွန်တ
ျွန်တော်ကြိုတင်ရေးချတာတော့ကြည့်ပြီးပြောမယ်။မိတ်ဆွေတို့ဘယ်လိုရှာမလဲဆိုတာသိသွားပြီ။နားငယ်က4116 4116ပြီးတော့ကျွန်တော်မလာတယ်။မကကြတော့4111 4111ပြီးရင်ကျွန်တော်မပြီးတော့အလာတယ်4129အာက4129ပါဆောက်က4110 4110ပါဆောက်ပြီးတော့ကျွန်တော်ပါလာလဲဆိုတော့ကာကြီးကာကြီးကကျတော့4396 4396ပြီးရင်ငါကကျတော့4133 4133ဒါဇော်ဂျီဖုန်းရဲ့ကီးဘုတ်၄ယောက်အတိုင်းကျွန်တော်သွားရတာနော်ပြီးရင်တာကကျတော့4126 4126ပြီးစလုံးကကျတော့စလုံးက4131 4131တခါတလေရှာခတ်တဲ့အခါမျိုးကြရင်ပေါ့ဗျာမိတ်ဆွေတို့ကျွန်တော်ပြောရနေနေဒီနီးနဲ့ရှာလို့မလွယ်တဲ့အခါကြရင်နောက်တနီးနဲ့ရှာလို့ရရကျွန်တော် comment တစ်ချက်ခံလိုက်မယ်comment တစ်ချက်ခံပြီးတော့အောက်မှာထည့်ရေးပြမယ်character code တစ်ခုရေးမယ်ကျွန်တော် come on စေးရ character code ch bm လို့ပေးလိုက်မယ် is equal to သူကျွန်တော် single count နဲ့ပဲသတ်မှတ်ပါ single count တက်မယ်ကျွန်တော်ဗမာစလုံးဖြစ်တဲ့စလိုင်ကိုရှာခြင်းနဲ့ပေါ့ဗျာနော်စလိုင်ကိုရှာခြင်းအဲ့စလိုင်ကိုကျွန်တော် integer data type ပြောင်းမယ်integer data type cd count နဲ့ရှာမယ် bn ကိုကုန်နဲ့ပြန်ရှာလိုက်မယ်ပြီးရင် sydm system.out.print ဆိုပြီးတော့သူ့ကိုကျွန်တော် head code ကိုလာပြီးဖြည့်တော့မယ်ဒါဆို unicode value ကိုရအော် character value ကိုရလိုက်မယ် character code value ပြီးရင် run တစ်ချက်လုပ်လိုက်4132ဆိုပြီးစလိုင်ကိုရလိုက်မယ်ကျွန်တော်အဆုံးအရထားတဲ့တန်ဖိုးအတိုင်းပဲစလိုင်က4132ဖြစ်နေလိမ့်မယ်အဲ့လိုရှာခြင်းလဲရှာလို့ရတယ်လို့ကျွန်တော်ပြောပြတာတစ်ခါလေဟိုမချင်ရှာတဲ့စလုံးတွေပေါ့ဗျာဟာဟိုရေးချရှီထူရေးချရှီထူဆိုရင်စေရန်ရန်တစ်ချက်လောက်လိုက်ဒါဆိုရေးချရှီထူရဲ့4116ဆိုတဲ့တန်ဖိုးပေးလိုက်မယ်ဒီလိုရှာရတယ်ဆိုသိနေခြင်းလို့ပါ Okay good ကျွန်တော်တော့လောလောဆယ်ရေးရတဲ့ဟာတွေအတိုင်းပဲတုံးပြွားမယ်မကီးရဲ့ flat တွေပါတယ်ထည့်ပြီးွားပြီဆိုတော့နောက်တစ်ဆင့်သွားမယ် row ကကျွန်တော်ကသုံးပထမပမာသာအတွက် row 3ခု row 4ခုပါလိုက်မယ် key နောက်တစ် row တစ်ခုထပ်ထည့်မယ်ပေါ့ဗျာ row rowနောက်တစ် row တစ်ခုမှာလည်း key တွေပါပါအောင်မှာဖြစ်တဲ့အတွက်ဘောဟာပဲကူချလိုက်တော့မယ်ကြာလို့ control c control v နဲ့ကူချလိုက်မယ်သူကစလိုက်မဟုတ်တော့ဘူးနောက်တစ် row တစ်ခုကပမာစလုံးဆိုရင် a r 2 ဒီမှာကျတော့ b ရပင် pin d ကကျတော့ long ID ပြီးတော့ဒီမှာ delete f ကကျတော့ငတ်တာ pin r ကျတော့ဟုတ် g ကကျတော့ရေးချ pin h ကကျတော့အောက်ကောင်းမြင် pin ကကြီးက g ကကျတော့ရရည်ပြီးရင် k ရကြတော့တချောင်းငင်လားအတချောင်းငင်မှန်းလေပြီးရင် l ကကြတော့နှချောင်းငင်ပြီးရင်ဟဲ့ဒီမှာ column ဆိုင်းရကြတော့ဝတ်ဆန်တယ်လို့ပေါ့ okay good ဒီအတွက်ဒီအတွက်လည်းကျွန်တော် key code တွေလိုတယ်ဒီ key code တွေတုံးလို့မရဘူးအရင်ဆုံးတဝေထိုးအတွက် key code ကျွန်တော်ပြောလို့တွားရှာတော့မိတ်ဆွေတို့တဝေထိုးအတွက် key code လိုချင်တယ်မှာတဝေထိုးရှိပါတယ်မှာမျက်နှာတဝေထိုး4145ပေါ့ဟုတ်ခါမပမာလို့မဟုတ်4145အဲ့လိုပဲရပင်းအတွက်ကီကိုလည်းကျွန်တော်ပြောလို့တွားရှာကျွန်တော်ကတော့ဒီမှာရေးချထားတာရှိရဲအဲ့ဒါကိုကြည့်ပြီးပြောလိုက်မယ်4154အမေ4145နဲ့4145လေးဟုတ်ရလားမသိဘူးရပင်းကိုရှာကြည့်ဦးမယ်ဟာရပင်းခါမရပင်းအကက်နေမမြင်အောင်အော်ကြားတယ်ကျွန်တော်ဒီတိုင်းမရှာတော့ရပင်းကိုကျွန်တော်ဒီကီးကုတ်ထဲအတွက်ရှာရမယ်ရပင်းအော် come on ရပင်းပြန်ရတဲ့ချက်နဲ့အော်နောက်မှတစ်ခုပုံနေရပင်းပြန်ရတဲ့ချက်လောက်လိုက်မယ်ရပင်းကဟုတ်တယ်415လေး415နဲ့415လေးဆိုတော့ပတ်လေရနေလို့ဖြစ်နေ okay ပြီးရင်ကျွန်တော်လုံးဤတင်အတွက်ကကြတော့411 4111အော်လုံးကြီးတရား4111ငတ်တာကကြတော့ခမငတ်တာက4153 4153ပြီးရင်ကျွန်တော်ရေးချာကကြတော့4139 4139ပြီးရင်အောက်ကောင်းမြင်ကကြတော့4151ကများလိုက်လား4151ပြီးရင်ရရစ်ကကြတော့4155 4155ဟတ်တချောင်းငင်ကကြတော့4143 4143ပြီးတော့နှချောင်းငင်ကကြတော့4144 4144ပြီးရင်ဝတ်ဆက်နှလုံးပေါက်ကကြတော့4152
Okay, there we go. Now that girl wrote a kuya, rule legu bama fed to jaw. Now, the kid, the madam, Miss Dubom, and the Kuroja Lobia, and all the jazz, she had a dumb lobiaro, Kuchala, and General Lobia, Bimashin Jamme. May we not at a kuda mame, wrote a ku, the room at Jarajawa, Salini by him, hold up and never him later. I'm going to shift key pillame, maybe a key label, Joe. I say I have to shift a boani, your key, a G, a G, piano, piano, keep it the only a G piano, you pillame, shift key, shift key, yeah. No, no, my job. Shift key, being Joe, a balam, little power toll, lame, eh? A mass alone power toll, being a mass alone. Oh, come on. Power toll, lobby, yeah. Power toll, lobby, why? Passing to lame, oh. ถ้าสินดูลาเมถ้าสินดูบีวายเอ่อซอรี่ถ้าสินดูบีวายเอ่อสิยาคาโอ้สีลาเมคาคุยลาเมถ้าสินดูบีเป็นลาลาเมลาลาเมเป็นเจ้าว่าบัสเป็นเพียงเมลาบีบาลาเมบากงลาเมลาเป็นบากงบากงบีเอ่อญาลาเม ย่าบีวายย่าบีวายย่าบีวายอ๋อยี่ฉายี่ฉายี่ฉาลาเมมันเนี่ยยี่ฉาบีวายจังหวะดิลิกีลาเมดีอีเอ็นดีอีเอลดิลิกีลาเมอ๋อส่วนทุกคู่เพียบเพียบไล่ดอกอ๋อส่วนทุกคู่เพียบเพียบไล่ดอกบางทีเราจะเจอมากี่อาทิตย์เนี่ยตรงลิงาชาวคนทุกคู่เวทเทมเอ๋อส่วนคนทุกคู่เชื่อคู่กู้กู้แบบจะเสียภาษาปูเลยจะเสียภาษาปูเราจังหวะลุลงมาดิตรงลงหัวให้รู้ทุกคู่ลงหัวแต่ยากันน้องชิเมเอเทียจังหวะดิกู้กู้ทุกคู่เสียกันน้องอยู่รอกู้เสียกัน
ာဘယ်ဘက်မှာရှိမလဲပြီးတော့သူတို့ရဲ့ကျွန်တော်တို့က key width ကိုကျွန်တော်တို့တစ်ချက်တတ်မှတ်ပြန်တတ်မှတ်မယ် ENDR1 နဲ့ Android key y key width ကိုတတ်မှတ်ထားတော့15ထားလိုက်မယ်အဆုံးက10ပုံနဲ့တောင်း 50% ပြီလို့ထားလိုက်မယ်နှစ်ထပ်ကုတ်တယ်ထားရမှာ there we go နှစ်ထပ်ကုတ် good အဲ့လိုပဲဒီအောက်မှာလည်း key width ကို 15% ထားလိုက်မယ် ENDR1 နဲ့ Android key width ကို 15% pixel ထားမယ် 15%ပါစံပစ်ဆာဂုတ်ကိုတို့ရှင်းအပ်စီလိုက်ပြီပြောနေတာဒီကောင်ကအပေါ်ဒီမှာ6 9ခုဗျာ9ခုဆို80ဒီမှာ15ဆိုတော့85ဒီမှာ15ဆိုတော့100အဲ့ဒါဆိုရင်ဟဲ့ရိုးတစ်ခုလုံးက100ပါစံဟိုတင်ပိုက်လိုက်ပြီအဲ့ဒါဆိုရင်အတိအကျဖြစ်သွားပြီဒါပေမဲ့ဘာကြည့်ရမလဲအပေါ်ဆုံး key ဖြစ်တဲ့ left key ရဲ့ left key ဖြစ်တဲ့ shift နဲ့ right key ဖြစ်တဲ့ delete နဲ့ကပူကြီးနေလိမ့်မယ်15ရာခိုင်နှုန်းတိထားတာလို့ကျန်တဲ့ကောင်တွေက10ရာခိုင်နှုန်းပြီးနောက်ထပ်ကျွန်တော်တတ်မှတ်ဆရာရှိတာဒီ left key ရဲ့ delete မှာကျွန်တော် repeatable တတ်မှတ်ရမယ်ဒါပေမဲ့လောလောဆယ်တတ်မှတ်လိုက်ရင်မိတ်ဆွေတို့စိတ်ထဲကိုတိတ်ဝင်မှာဆိုလို့အမားပေါ်လာတဲ့အချိန်မှာကျွန်တော်တတ်မှတ်ပေးလိုက်မယ်ဘာကြောင့်လို့ວ່າလဲပူတိအောင်လို့ okay good ဒါဆိုရင်ပြီးွားပြီဆိုတော့နောက်ဆုံး row တစ်ခုပဲကြံမယ်နောက်ဆုံး row တစ်ခုအတွက် copy တစ်ခုချမယ်ပြီးရင်အောက်ကိုလာမယ်နောက်ဆုံး row တစ်ခုကိုလို့ရှိ as နဲ့ save လိုက်မယ် save ပြီးွားရင်ကျွန်တော်လာပြီးတော့တတ်မှတ်မဲ့တန်ဖိုးတွေကိုလာယူမယ်ဒီမှာက1 2 3တတ်မှတ်မယ်ကီးလေးပဲ1 2 3ဒါ1 2 3ကီးဘုတ်ကိုသွားဖို့အတွက်နေရာသူ -2 လို့တတ်မှတ်ထားမယ်ကီးကုန်မှာမိတ်ဆွေခြိုက်တဲ့တန်ဖိုးကို custom အနေနဲ့တတ်မှတ်လို့ရတယ်ဒါပေမဲ့တပြစ်ကီးတွေနဲ့မရောသေးနဲ့ပေါ့သူကလည်း key flash edge က right left မှာရှိလိမ့်မယ်အောက်ဆုံး key flash edge right ဒီမှာကျတော့ကျွန်တော်တို့က1 4 6 9ခုပဲထားမယ်အဲ့တော့9ခု1 2 3 1 2 2ခုဖြတ်မယ်1 2 3 4 5အဲ့ဒါဆို9ခုပဲဖြုတ်အောင်မယ်စက်တာတစ်ခုကိုကျွန်တော် space bar လို့ထားလိုက်မယ် space space လို့ထားလိုက်မယ်ပြီးတော့သူ့ရဲ့ space bar ရဲ့ကုတ်ကအမြဲတမ်း32ဖြစ်ရမယ်မိတ်ဆွေဒါကတော့အတိအကျထည့်ပါနောက်မှဆိုကျွန်တော် custom ထည့်တဲ့ခါကျရင် space bar ချဖို့ကုတ်ဂျာဝါမှာတက်တက်ရေးနေရမယ်32ထည့်ထားရင်အလူလျောက်32ကိုမြင်လာတဲ့ space bar ကုတ်ကအသက်ဝင်လာပြီးအလုံးလုံးလိမ့်မယ်ဒါမှမဟုတ်ပဲကျွန်တဲ့တန်ဖိုးတမထားရင်ကျွန်တော်က override space bar အတွက်ရေးထားတဲ့ android ကကျူတင်ရေးထားတဲ့တန်ဖိုးကို override လုပ်နေရလိမ့်မယ်အဲ့တော့32တက်မှတ်ထားပါဒီဒီမှာကျွန်တော်ကဟာအော်လာထည့်မယ်ဟာကဘယ်နေရာမှာလဲဆိုတော့အဲ့ဒါဟာโอเค good ကွတ်တီပဲနဲ့ဒီမှာကျတော့ဓာရွေးမှန်တယ်ဒီမှာကျတော့မချောင်းငင်ပုတ်ပုတ်ပုတ်ထီးလာပုတ်ထီးတဲ့ပုတ်ထီးလာပုံမာလာမသိပုံမာလာပုတ်ထီးအပုတ်ထီးလာပုတ်လာမသိထည့်တယ်ပြီးတော့ဒီမှာကျတော့ရပ်လက်ထည့်တယ်โอเค good အဲ့တော့ဟာရဲ့ကီကုတ်တံမိုးကိုတွားကြည့်မယ်ဆိုရင်ဟာရဲ့ကီကုတ်တံမိုးက4 1 0ဖြစ်လိမ့်မယ်အဲ့ဒါကြောင့်4 1 come on နှစ်ခွန်လို့ထည့်ပြီးလိုက်
align wa 4127 လို့ ထည့် မယ် ဒါတွေ့ ရဲ့ key code က ကြတော့ 1114 ဖြစ် မယ် အဲကြောင့် 4114 ထည့် မယ် ပြီးတော့ ပုတ်ထိ သို့မဟုတ် ပုံမ ရဲ့ key code က ကြတော့ come on ပုတ်ထိ key code ကြောင့် မသိဘူး ဆိုတော့ မလိုက် ပုတ်ထိ ကို လာ ရေး ချလိုက် မယ် ပုတ်ထိ အမ ပမာစာ ပုတ်ထိ သို့မဟုတ် ပုံမ ပေါ့ 1114 အဲ့တော့ ဒီမှာ live 1114 ကို လာ ထည့် ပေးမယ် 1114 လေးတက်ခွန်တက် ပြီး ရပ်လိုက်ရဲ့ တံမိုးက ကီကုတ် တံမိုးက 1124122 okay control shift s လိုက်မယ် အားလုံး okay ပါပြီ ပြန်လာ တစ်ခု ရှိတာ hey space bar တို့မှ ကျွန်တော်က hey row တစ်ခုလုံးက 100% ရှိတယ် လို့ ပြောတယ် အခု ယူထားတာက 9 ခုပဲ ရှိတယ် 1 2 3 4 5 6 9 ခုပဲ ရှိတယ် အဲ့တော့ ဒီကောင် တစ်ခု 2 ခုက 30 ဖြစ်သွားပြီ ဒီကောင် 2 ခုက 20 ဒီကောင် 2 ခုက 20 ဆိုတော့ 80 ဖြစ်သွားပြီ 30 ပို့တဲ့ နောက်ထပ် 30% ပို့တာကို ဟဲ့ဒီရဲ့ Android key with my 30% ဖြ လို့ ကျွန်တော် လာထည့်ပြီးလိုက် control shift s ဒါဆိုရင် space bar က ဟို key 3 လုံးသာ ဖြစ်သွားမယ် ကြီးသွားမယ် ပေါ့ အော် နောက်ကျရင် ကျွန်တော် Android key icon ထည့်တာကို ဖော်ပြပေးမယ် တချို့ဘုံ ဖုန်း တွေမှာ ပမာသာ မရှိရင် ကျွန်တော်တို့ရဲ့ key တွေက key level တွေက ပုံမှာ မဟုတ်ဘူး ဒါမျိုး ပြန်တာမှာ ဖြစ်အောင် key icon ဘယ်လို ထည့်လဲ ကျွန်တော် ဖော်ပြပေးမယ် လုံး သွားစရာ အများကြီး ရှိသေး key icon တွေ ကိုမယ် ပေါ်တာ key very character တွေ ကျွန်တော်တို့ ထည့်ရမယ် တခြား တံမိုး တွေလည်း ကျွန်တော် အများကြီး လုပ် အောင် မယ် နော် ဒါပေမဲ့ လောလောဆယ် ရိုးရိုး နဲ့ ရှင်းရှင်း ကို ကျွန်တော် set သွားမယ် basic ညက် သွားအောင် လို့ okay အဲ့တော့ ဒီမှာ 2 ဖြစ်သွားပြီ space bar အတွက်က 32 လို့ ကျွန်တော် သတ်မှတ်ထားတယ် အဲ့မှာ delete က right က blue လို့ ပြန်ပါအောင် တကောင် delete မဟုတ် return ဖြစ်ရမယ် return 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 key ရဲ့ တံမိုးက အနည်းငယ် 30 ဖြစ်နေရမယ် return ဆိုတာ ကျွန်တော် out ကြောင်း ကို ဆင်းတဲ့ ဥစ္စာမှာ တုံးတယ် keyboard မှာ တော့ အဲ့တော့ return က အနည်းငယ် 30 ဖြစ်နေရမယ် okay တော်တော် မြတ်မြတ် မှန်သွားပြီ ကျွန်တော် ဒီ တင်ကန်းသားမှာ အဲ့တော့ editor က shift key shift key ရဲ့ တံမိုး ကျွန်တော် သတ်မှတ်ရမယ် shift key ရဲ့ တံမိုး ဒီမှာ အပေါ်မှာ shift key shift key ရဲ့ တံမိုးက အနည်းငယ် -1 ဖြစ်ရမယ် -1 ဖြစ်တဲ့နေ ဒါ mesh override လုပ်ချင်ရင်လုပ် ကျွန်တော်ကတော့ -1 ပဲ delete key ရဲ့ တံမိုးက -5 ကျွန်တော် ထားမယ် နောက်ပိုင်းကျရင်အဲ -5 ခေါ်တာနဲ့ စလုံး တစ်လုံးကို ဖြတ်ပြစ်လိုက်မယ် လို့လျောက် save ဘာလို့မလဲ ဆိုတော့ လောလောဆယ် ဒီမှာတော့ ဒီ key တွေနဲ့ ကျွန်တော် လုံလောက်ပြီ အောက်ဆုံး row က key 9 ခု ပါတယ် အဲ့ဒီ အပေါ်က row က key 9 ခု ပါတယ် အဲ့ဒီ အပေါ်က row က key 10 ခု အပြည့် ပါတယ် အဲ့ဒီ အပေါ်က row က key 10 ခု အပြည့် ပါတယ် လောလောဆယ် ဘာမှ ဖော်ပြလို့ ရအောင် မှာ မဟုတ် သေးဘူး မိတ်ဆွေတို့ key တွေဒီစောက်ပုံ နားလည်ပြီလို့ ကျွန်တော် မျှော်လင့်တယ် နောက်ထပ် တင်ကန်းသားမှာ ကျွန်တော်က key set ပြီး တိစောက် ဝါမယ် တိစောက် ပြီးတော့ အဲ့ဒီ တိစောက် ထားတဲ့ key တွေကို ကျွန်တော် ကူးပဲ ကူး ချလိုက်မှာ ပြီးမှ မိတ်ဆွေတို့ ကို ရှင်း ပြမယ် ဒီမှာ တိစောက် မဲ့ key ရယ် အဲ့ဒီ BN1 BY BN2 မှာ တိစောက် မဲ့ key တွေ ရယ် အဲ့တော့ BMEG ဘုံ မှာ တိစောက် မဲ့ key တွေ ရယ် BM9 မှာ တိစောက် မဲ့ key တွေ ရယ် အဲ့ဒါတွေကို ကျွန်တော် ရှင်း ပြအောင်မယ် လောလောဆယ် ရှုပ် တလို့ ဖြစ်ရင် ဖြစ်နေ လိမ့်မယ် သိခံပြီးတော့ ဆက်လေ့ လာပါ ဒီ လောလော တိစောက် ဝါမယ့် keyboard ကို တဘောပေါက် ဝါရင် မိတ်ဆွေတို့ လက်တကမ်း minute ပိုင်း အတွင်းမှာ keyboard တိစောက် တာ ဝါလိမ့်မယ် Android keyboard က ပါမှာ ခက်ခဲတဲ့ ပညာ မဟုတ်တော့ တဘောပေါက် ဝါလိမ့်မယ် ကျေးဇူးများတင်ပါတယ်နောက်ထပ်တင်ကမ်းသားမှာတွေ့ကြမယ်ကျွန်တော်နာမည် WiFi ကိုလာပါ brightmyma.com